FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာရှင်စီကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်း24တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင်ချောင်းတစီတစောင်းအကြောင်းကိုပြောခဲ့တာဘဝတစီတစောင်းပြန်မြင်ခဲ့ကြည့်ခဲ့တာလေးတွေကိုပြောလာရင်းနဲ့ကိုယ်ဘဝဖြောင်တဲ့ဖြောင်အောင်နေလာတာလေးတွေပေါ့နော်တချို့ကြတော့ကြုံခဲ့တဲ့အတွေ့အကြုံတစီတစောင်းလေးတွေကြည့်ပြီးတော့ဖြောင်အောင်နေနိုင်တချို့ကြတော့လည်းဖြောင်အောင်မနေနိုင်ခဲ့တာလေးရှိတာကြုံခဲ့တာလေးကိုတစီတစောင်းကြည့်ပြီးဖြောင်အောင်သာနေအကုန်လုံးနေနိုင်ဖရာရဟနာဖြစ်သွားပြီပေါ့အဲ့လိုမျိုးမနေနိုင်ခဲ့တယ်မနေနိုင်ခဲ့တဲ့အခါမှာလည်းပဲကိုမနေနိုင်တာကိုပြန်ကြည့်တယ်ဆိုတော့ကလေးအရွယ်တုန်းကအကြောင်းနဲ့ပြောရင်ကလေးပြောရင်မကောင်းမှန်းသိတယ်လုံးဖြစ်တာရှိမကောင်းမှန်းသိတယ်မလုံးသိဘူးမလုံးဖဲနေနိုင်တာရှိဒါပေမဲ့ဖုံးမှုရဲ့ဘဝမှာကြတော့မကောင်းမှန်းသိပေမဲ့လုံးဖြစ်တာလေးရှိတယ်ထပ်လုံးဖြစ်တယ်အဲ့မကောင်းမှန်းသိပေမဲ့ထပ်လုံးဖြစ်တဲ့အခါမှာနှမျိုးရှိတာပေါ့လေမကောင်းမှန်းသိတယ်မကောင်းတာလုံးဖြစ်တယ်ဒီမကောင်းတဲ့အလုပ်ကိုလုံးဖြစ်တာကနှမျိုးသွားတွေ့တယ်မကောင်းတဲ့စိတ်ဓာတ်နဲ့ကိုလုံးဖြစ်တာရှိတယ်ကောင်းတဲ့စိတ်ဓာတ်နဲ့မကောင်းတာလုံးဖြစ်တာလည်းရှိတယ်လို့ပြောရင်သူများတစ်မျိုးမြင်ပါဆိုဒါမဲ့ကိုဘဝနဲ့ကိုအတွေ့အကြုံနဲ့ကိုတစီတစောင်းပြန်ကြည့်လို့မြင်ခဲ့ရတာကိုပြောရင်တော့ရှိတယ်။ကောင်းတဲ့စိတ်နဲ့ကိုပဲမကောင်းတာလုံးမိတယ်။ဒါလည်းအဲကိုလောက်တာမို့လို့ကောင်းတဲ့စိတ်လို့ပြောတယ်ဆိုရင်တော့လည်းဝေဖန်ကြည့်ပေါ့စဉ်းစားကြည့်ပေါ့။ဘဝမှာလေတယောက်နဲ့တယောက်တူးမှမတူပဲ။သူနေရတဲ့အတိုင်းဝိုင်းသူနေရတဲ့ပတ်ဝန်းကျင်သူနေရတဲ့မြို့ရွာဒေသသူနေရတဲ့အဆင့်တန်းမတူဘူး။မိဘငယ်ကလေးကဆုံးပါတဲ့သူနဲ့မိဘအမြဲတမ်းရှိနေတဲ့သူနဲ့ဘလုံးမမတူနိုင်ဘလုံးမမတူနိုင်မိဘမရှိတဲ့သူကမိဘကိုတန်းတတာလောက်ပဲဖြစ်မယ်ရှိတဲ့မိဘကိုဘလို့ပြုစုရတယ်ဆိုတဲ့အတွေ့အကြုံမျိုးသူမရတော့ဟုတ်ပြီမိဘရှိတယ်မိဘရှိပြန်တော့လည်းပဲချမ်းသာတဲ့မိဘနဲ့နေရတဲ့သူရဲ့နွမ်းပါတဲ့မိဘနဲ့နေရတဲ့သူရဲ့ဘလုံးဝမတူနိုင်ဘလုံးဝမတူနိုင်အဲအဲ့ဒါလေးနဲ့ပတ်သက်ပြီးပြောရရင်ကောင်းတဲ့စိတ်နဲ့မကောင်းတာလုံးမိတယ်လို့ပဲဘုံဘုံကခုထိပြန်မြင်တယ်ဘာဖြစ်လို့လဲဆိုတော့ကောင်းတဲ့စိတ်နဲ့ပဲလှုပ်ခက်လှုပ်ခက်မကောင်းတဲ့စိတ်နဲ့ပဲလှုပ်ခက်လှုပ်ခက်မကောင်းတာအဖြစ်ကတော့မကောင်းချိုးကတော့ကြုံရအောင်မကောင်းချိုးကတော့ခံစားအောင်ကောင်းတဲ့စိတ်နဲ့ပဲလှုပ်ခက်လှုပ်ခက်မကောင်းတဲ့စိတ်နဲ့ပဲလှုပ်ခက်လှုပ်ခက်မကောင်းချိုးကတော့မကောင်းတာလုပ်ရင်ကြုံရမှာခံရမှာပဲဘုံဘုံအကြောင်းပြောရင်ဘလို့ကိုယ်အကြောင်းလည်းကိုယ်သိပါတယ်ကိုယ်နားကလူတွေလည်းသိပါတယ်ဘုံဘုံဒီလိုအခြေအနေနဲ့ဆိုရင်ဆုံးဖုံးပေးဖို့ပြင်ရင်လိုက်ကြွရတဲ့အခြေအနေရှိရဟန်းတန်ခါအနေနဲ့ဆုံးဖုံးပေးပြန်တော့လည်းသူတို့ကမုံမုံမြတ်မြတ်ဦးဦးဖျားဖျားကောင်းကောင်းမုံမုံဆိုပြီးတော့ချက်ပြုတ်ကတ်ကြပဇွန်ထုတ်ကြီးတွေအကောင်ကြီးတွေချက်ချက်ကတ်တယ်ဖုံဖုံမဖြစ်မှစားတယ်ဖြစ်မစားပဇွန်နဲ့မတည့်တာလားမို့တည့်တယ်ဗောမကြိုက်တာလားမို့မကြိုက်တဲ့ဗောဒါပေမဲ့အဲ့ဒီပဇွန်ထုတ်ဟင်းတွေ့အခုပြောမယ်ငယ်တုန်းကအကြောင်းကပြန်ပြန်ပေါ်တယ်မစားဘူးတော့မဟုတ်ပါဘူးမစားဘဲနဲ့ညင်းလဲပဲတရားသဘောနဲ့ပြောရင်လမ်းချော်သွားဦးဟိုလူကြီးစားပြန်ရင်လည်းပဲတရားသဘောနဲ့ပြောရင်လမ်းချော်သွားအောင်မဖြစ်ရင်တော့စားပါလေဒါမဲ့ဘလို့နှလုံးသွင်းစားလဲဆိုရင်အဲ့ဒီပဇွန်တော်ဟင်းကိုစားရင်ပဇွန်တော်ဟင်းကိုတွေ့တိုင်းတွေ့တိုင်းမှာတခြားဟိုလူတရားတွေဒီလိုတရားတွေနှလုံးသွင်းမိခဲတယ်အလိုလိုပေါ်လာခဲ့တာကဩငါကောင်းတဲ့စိတ်နဲ့မကောင်းတာလုပ်ခဲ့မိပါလားလောကကြီးမှာကောင်းတဲ့စိတ်ဘလောက်ရှိရှိဘဝဘေးအခြေအနေရမကောင်းတာတွေလုံးမိကြသေးတာပါလားလို့တွတ်တွမြင်ဘုံဘုံတို့မိသားစုအနေနဲ့ဘုံဘုံတို့၅တန်းလောက်ထိ
ငါးတန်းလောက်ထိပါတော်တော်ပြည့်ပြည့်စုံစုံချမ်းသာတဲ့စီရင်ထဲမှာပါတယ်6တန်း9တန်းကစပြီးတော့စီးပွားရေးတွေထိုးပြဲ့သွားနောက်မိသားစုတစုရဲ့စီးပွားရေးပြည့်ရခြင်းအကြောင်းလဲနောက်ကြိုရင်ပြောပြပါဦးအဲခုနတန်းရှစ်တန်းအရွယ်မှာနွမ်းပါနေဆင်းရဲနေဒါပေမဲ့အမေရှိတယ်အဖေရှိတယ်အဖေလည်းအလုပ်လုပ်တယ်အမေလည်းအလုပ်လုပ်တာရှာဖွေစမ်းတော့ကြတာကိုလည်းပဲမိဘကိုလှုပ်ကူတာပဲခုနတန်းရှစ်တန်းဆိုအလုပ်ဝိုင်းကူလုပ်ဘမုန်းတို့ဆင်းရဲနွမ်းပါတဲ့အချိန်ကြတော့ချက်စားတဲ့ဟင်အသားဟင်ဝက်သားပဲအမဲသားပဲများတယ်စိတ်သားချက်သားမစားဖြစ်ဈေးကြီးတယ်ဘူးငါတို့ပစုံလို့ဆိုပို့ဆိုးတယ်ဘူးအဲ့ဒါနဲ့ဖုံဖုံလုံမိတာလေးကဖုံဖုံတို့စီးပွားချမ်းသာအဖေတို့အမေနဲ့ပေါ့အဘတို့အကြီးတို့ညီကူဝန်ကွဲအမေညီမအရင်စီးပွားရေးလုံကြဆုံးကဂျန်တိုင်းအောင်ပြင်ဆိုင်တက်ဆိုင်ဆိုပြီးတော့တက်ဆိုင်ကြီးဟာခီနေတာပေါ့အကြီး6ပတ်လဲတိုင်ကြီးတွေ ਨੇ အဲပေ60ပတ်လဲ90လောက်အိုးတထန်တထသုံးတက်အသားတွေတင်ပြီးအလိုရောင်းပြူတပိုင်ဆိုတာကြီးတိမ့်သွားလိုက်တော့ဆင်းရဲသွားလက်ကြံနေလဲနောက်ဆုံးကုန်သွားအဲ့ဒီတုန်းကဖုံမွန်းတို့စကိုင်းမြေကမ်းဘေးမှာနေတော့တိတ်အယောင်းအဝဲအိမ်ကမော်တော်ကန်ဆိုးချင်တော့မြုပ်တာပေါ့မြုပ်တော့တစ်တွေတော့ရတယ်ပေါ့တော့မတော်မြုပ်ကြီးတော့ဆယ်မဆယ်တော့ဘူးပေါ့အဲ့ဒါကိုမတော်ပြက်လို့ခေါ်ရေချိုးတဲ့စိတ်ကဟိုဘက်စိတ်ဒီဘက်စိတ်ရှိတယ်မြေစိတ်ကအဲ့ဒါကအလင်းမရှိတရှိမှရှိဘုံမတော်အိမ်ရှိရရေချိုးစိတ်ရှင်းနေတာနဲ့ဆိုရင်အညာဘက်ဘေးကိုလင်းကဆယ်ပြေတော့သွားလိုက်တင်မောပြက်ကြီးမတော်ပြက်ကြီးတွေ့အဲ့မတော်ပြက်ကြီးကလည်းဟောင်းနွမ်းနေပါပြီမတော်ဆိုတာမြင်ဘူးတာအပေါ်ပိုင်းနေမရှိတော့ရသမျှဖြုတ်အောက်ကဒေဥကုန်ကြီးပဲကျန်တော့ဒေဥကုန်ကြီးမှာလည်းတောက်တွေတကူတွေနဲ့အများကြီးပေါ်နေတိုင်းနေတယ်ဖုံမွန်းတို့မြေကမ်းမှာနေတော့ရေကူးတာတွေရေငုတ်တာတွေကကျွမ်းကျင်တယ်ဘာလုပ်လဲဆိုတော့ဖုံမွန်းကရေချိုးတဲ့အခါသူများတွေကမသွားရဲဘူးလေထိုးထိုးထောင်ထောင်လေအဲ့တော့ကိုကသွားတယ်ဆန်းတယ်ရေမြင်းမှမနေရပဲဒါလည်းရေကြတဲ့အချိန်ကြမှာပါတော်သလင်းဘောဇောဝါကောင်တော်သလင်းဆိုရင်တော့ဘယ်ငုတ်နိုင်မှာတော့အောက်မှာရေဝါ3-4ရက်မကောင်းနဲ့တာအခုလိုຫນွေရေကြတဲ့အခါဆိုရင်တော့အဲ့ဒီမော်တော်ပြက်ကမပေါ့တဘောနဲ့ငုတ်လို့ရတော့ဟုတ်လေလူတရားစားအောင်ဖုံးပြန်ပြောရင်မှတ်မိနေတယ်ပုံပေါ်နေတယ်ຫນွေမှာရေရလဲကြည့်တော့အဲ့ဒီအောက်ထဲငုံသွားရေချိုးတိုင်းရေချိုးတိုင်းလုံးမိတယ်အဲ့ဒီမော်တော်ပြက်ထဲမှာငားတွေလည်းနေကြတယ်ပဇွန်နေလည်းနေကနန်းနေလည်းနေကြတယ်စိတ်ထဲမှာအဖေတို့အမေတို့ကိုပစွန်တုတ်ကျွေးနေတာပတ်စံနွားမတော့ဘယ်လိုလုပ်ကျွေးမလို့အဲကိုကပဲကျွမ်းကျင်တလားဘယ်လိုပြောရမလဲမသိပါဘူးတခြားအကုသိုလ်တွေလုပ်ရင်ကြတော့အဆင်မပြေပဲနဲ့အဲ့ဒါကြတော့ဒီအမေကျွေးနေတာအဖေကျွေးနေတဲ့စိတ်ကြောင့်လားမသိဘူးအဲ့ဒီမော်တော်ပြက်ထဲမှာငုတ်ပြီးပစွန်ဖမ်းလို့ရတယ်ပစွန်တုတ်အဲ့ဒီမော်တော်ပြက်ထဲမှာငုတ်ပြီးတော့ကိုပစွန်ဖမ်းလို့ရတယ်ငါတို့ဆင်းသွားတယ်ငုတ်တယ်ရေလေးကကြီးနေတယ်အောက်မှာထိုင်ချလိုက်တာငုတ်တုတ်ကလေးထိုင်ချပြီးတော့အဲ့ဒီမှာနေဩတူတူမြင်းနေရတာပဲလေဒီမှာသွားနေဒီဘက်ကလက်ပြတလို့လှုပ်ပြီးတော့ပြန်ပြောရင်တော့နားလေချင်မှနားလေမှကိုယ့်ကိုယ်တော့ပြောပြတဲ့သိတယ်ဗောလေပြန်ပြောတတ်ချင်မှတတ်မှာအဲ့ဒီလိုတောင်းပိတ်ပိတ်သိပ်ပြီးလက်နှစ်ဖက်နဲ့ပိရင်ပိရင်နဲ့တောင်းလေးကြဖမ်းပြီးဖမ်းနေတော့ဖမ်းခဲ့တယ်အဲ့ဒါကပုံစားတဲ့ထဲလာတာတော်ကြီးတကောင်ရတော်ပြီနှစ်ကောင်ရတော်ပြီအမေဖေးစားရရင်ပြီးရောကိုလည်းမစားပါအဲ့ဒီအကုသို့အလုပ်ကြီးဟာခုပြန်ပြန်ပေါ်တယ်အဲဘဇွန်ဆွန်ရင်ဆွန်ထမင်းတွေ့တိုင်းပြန်ပြန်ပေါ်တယ်ဩဒါဟုပြောတာဗောဒါဟုပြောတာအမေဖေးကိုကျွေးကျင်တဲ့စိတ်ကစိတ်ကောင်းပဲကောင်းတဲ့စိတ်ပဲဒါပေမဲ့သူများအသက်သက်တိုင်းအကုသို့လောက်ခဲ့မိတာကြီးပဲအဲ့ဒါလေးပြန်ပြန်ပေါ်တယ်ဒါတော့မို့ဩလောကကြီးမှာကိုကိုကိုပြောရင်လည်းကိုအတိတ်ကမကောင်းငယ်လို့
ိတ်ကောင်းတဲ့အကုသို့လုပ်နေရတယ်စိတ်ကောင်းရှိတယ်လေပြည့်စုံချမ်းသာရင်လုပ်စရာမှမလိုပဲဆင်းရဲသွားတာကအမေဖေကိုကြွေးချင်တာကမိဘပေါ်မြစ်တန်ထားခြင်းနဲ့စိတ်ကောင်းတဲ့မြစ်တန်ထားတဲ့စိတ်ကောင်းတဲ့လှုပ်ကြွေးမိတာဒါမှကိုအကုသို့ကိုဖြစ်တာပါပဲဟိုမိဘကိုရှားကြံကြွေးတဲ့အတွက်မိဘချစ်တာမိဘကိုကျေးဇူးဆက်တာဒါတွေကတိကျပြောစရာမှမလိုတော့ပဲအလုံးသိကြတာပဲဒါပေမဲ့အဲ့ဒီမကောင်းတဲ့စိတ်မကောင်းတဲ့အလုပ်ကိုကောင်းတဲ့စိတ်နဲ့လုပ်မိတာကြီးဟာတော်စိတ်ထဲမှာမကောင်းဒါပေမဲ့တခုတော့ကျေးဇူးများတယ်သာသနာပေါင်းရောက်တော့ပဋ္ဌာန်းတရားတော်ကြီးကိုနာကြမှတ်သားသင်အံလေးကျက်တဲ့အခါပြန်ပြီးပို့ချတဲ့အခါဒီအာယုံအကုသို့ကြောင့်လေအကုသို့ဖြစ်တယ်လို့အကုသို့ကြောင့်လေကုသို့ဖြစ်တယ်အဲအဲ့လိုတွေရှိတယ်ကုသို့ကိုအာယုံပြုတ်ပြီးတော့လေအကုသို့ဖြစ်တယ်လို့ကုသို့ကိုအာယုံပြုတ်ပြီးတော့အကုသို့ဖြစ်တယ်လို့အမျိုးမျိုးဗုဒ္ဓဘုရားရှင်ကိုရောင်မြတ်ကြီးနဲ့ညံတော်နဲ့အများကြီးဟောတာပေါ့အခုဒီမှာလည်းပဲကိုယ်စိတ်ကတော့ကုသို့စိတ်ပဲမိဘကျွေးခြင်းလို့ဒါပေမဲ့လှုပ်တာကအကုသို့အလုပ်ကြီးဖြစ်နေတာဒါဖြစ်ရင်ဒီဘဝကြီးကလွတ်အောင်ဘယ်လိုလုပ်မလဲဒီဘဝကြီးဆိုတာဒီလူဘဝလူတန်တရာကြီးကလွတ်တာဟုတ်ပြောတာမဟုတ်ဘူးစိတ်ကောင်းရှိရဲ့နဲ့အကုသို့လှုပ်နေရတာကြီးကိုလွတ်အောင်ဘယ်လိုလုပ်မလဲတချို့ကစိတ်ကောင်းရှိတဲ့အကုသို့လှုပ်နေတယ်မသိရှာသိပြန်တော့လည်းလွတ်ချင်သေးမှာပေါ့စိတ်ကောင်းမရှိဘူးအကုသို့လှုပ်တယ်မသိဘူးလွတ်ချင်သေးမှာပေါ့ကိုယ်ကစိတ်ကောင်းလေးရှိတယ်အကုသို့မဖြစ်မနေမလှုပ်လည်းဖြစ်တယ်မလှုပ်လည်းဖြစ်တယ်ဒါပေမဲ့မိဘကိုကြွေးချင်တာအမေကိုကြွေးချင်တာအဖေကိုကြွေးချင်တာတခါတလေအဖွားထောင်ကြွေးချင်တာအမေကြီးကိုပါကြွေးချင်တာဟိုကိုယ်လုပ်ငန်းကိုကျွမ်းကျင်တော့လေအဲ့ဒါအမေကြီးအတွက်တကောင်ဆိုလဲရတာအဖေအတွက်တကောင်ဆိုလဲရတာဒါပေမဲ့စိတ်ထဲမှာမနှိမ့်မြို့ဘူးကိုလှုပ်နေရတာဘဝမှာလည်းအဲ့လိုရှိကြပါလိမ့်မယ်ကိုလှုပ်နေရတဲ့အလုပ်ကိုမကောင်းမှန်းသိတယ်ကိုပြောနေတဲ့အပြောကိုမကောင်းမှန်းသိတယ်ကိုကျင်လဲနေရတဲ့လူမှုရေးအတွက်စီးပွားရေးအတွက်ပညာရေးအတွက်တခုခုအရေးအတွက်အဓိကတော့စီးပွားရေးအတွက်တနည်းပြောရင်ဘဝတစ်ခုကိုကိုပန်ဝန်းကျင်အတွက်ကိုသားကိုသမီးကိုဇနီးမယားကိုခင်မောင်ယောက်ျားကိုအမေကိုအဖေကိုအဖိုးကိုအဖွားအတွက်အဲ့ဒီအတွက်ဆိုပြီးတော့ဟိုစိတ်ကောင်းနေပဲအကုသို့လှုပ်နေရတဲ့သူတွေရှိတယ်ရှောင်ញញ่ามาပဲဘယ်လိုလုပ်မလဲဘုံဘုံအရာကိုရှောင်ခဲ့နိုင်တယ်ဘယ်လိုရှောင်ခဲ့နိုင်တာတော့တစ်လွယ်လွယ်ပြောရင်သာသနာပေါင်းရောက်တယ်အဲ့ဒီကနေတဆင့်ပြန်လျှော့ပြောရင်တော့သာသနာပေါင်းမရောက်ခင်ရောက်ချင်လို့ရှစ်ပါးသီလနေတိုင်းဆောင်တယ်အဲ့ဒါမတိုင်ခင်လျှော့ပြောရင်ရှစ်ပါးသီလကိုဥပုံနေတိုင်းဆောင်တယ်အဲ့ဒါမတိုင်ခင်လျှော့ပြောရင်တော့ငါးပါးသီလကိုလုံအောင်လေးလာငါဘာတိလာလုံအောင်နေကြတဲ့ကူကဒီလုံမလုံဖြစ်တော့ဘူးဒီလုံမလုံဖြစ်တော့ဘူးပေါ့ပထမပိုင်းတော့အမေကိုကိုရှာကျွေးမှအဖေကိုကိုရှာကျွေးမှပစံတော့စားရမယ်လို့ထင်တာတကယ်တမ်းကိုငါဘာတိလာလုံလာတဲ့အချိန်ကြတော့လေဖြစ်ပါပြီအဲ့ကြအင်ဂျင်နီယာဖြစ်ပါပြီလက်ထဲမှာငွေရပါပြီလုပ်ငန်းဝင်ပြီကိုအဲ့ကြတော့ကျွေးနိုင်တာပဲပစံစားအမေစားအဖေစားအဖွားဒီလိုပဲကျွေးနိုင်တာအဲ့ဒါလေးကိုကိုဘဝကိုတစိတ်ကိုဘဝကိုတစိတ်တစောင်းကြည့်ပြီးတော့ကိုဘလို့ပြင်လာရတယ်ပြောင်းလာရတယ်ကိုဘလို့ကျင်လဲနေရတယ်ကိုဘလို့ပြောင်းရင်ကောင်းမလဲဆိုတော့ကိုနီးကိုဟန်နဲ့ကိုပြောင်းလာလို့ဘဝလေးဖြောင်းလာတာပေါ့နှုံးမသာဆိုကိုဘဝဖြောင်းမှုမလွယ်ဘူးကိုဘဝဖြောင်းမှုမလွယ်ဘူးအမေလည်းချစ်အဖေလည်းချစ်မိသားစုလည်းချစ်အဖိုးအဖွားတွေလည်းချစ်အားလုံးပေါ်မြတ်တာရှိအားလုံးကိုချစ်တာအဲ့တော့မိမိတို့တွေရောအဲ့တော့မိမိတို့တွေရောမိမိတို့ဘလို့ဖြတ်သန်းနေကြတယ်ယဟန်တန်ကတပားအနေနဲ့ဟိုလူကြီးဒီနေရာမှာတရားမဟောခြင်းပါကိုလုံးတဲ့အကုသို့ဟာကိုပဲခံစားရမယ်ကိုရှာကျွေးတဲ့အမေအဖေအဖိုးဝါတွေဘယ်သူမှကိုနောက်မလိုက်ဘူးအဲ့လူကြီးမဟောခြင်းအဲ့လူဟောလိုက်ပြန်ရင်ဟိုဘက်ကမေတ္တာအားကိုလျှော့ခိုင်းတယ်လို့ဖြစ်ဒီဘက်အသိဉာဏ်အားကိုတစ်ဖက်သက်ကြီးအသိဉာဏ်ကြီးတွန်းတင်လိုက်တာမျိုးဖြစ်မြစ်တာနဲ့အတိညာနဲ့ကိုကိုဘလို့မြတ်မလဲကိုဘလို့မြတ်မလဲမိဘတွေကိုမြတ်တာရှိတယ်လို့ဒီပဇွန်တွေကိုမြတ်တာမရှိတော့ဘူးလားမြတ်တာကိုပြောတာပါအတိညာနဲ့မြတ်ရင်တော့မြတ်တာကိုမြတ်ရင်တော့
ဒီမိဘညီကိုမောင်နှမတွေကိုမေတ္တာရှိတယ်လို့ဒီပဇွန်တွေငါးတွေကိုမေတ္တာမရှိတော့ဘူးလားကိုကိုရင်တပ်ဖို့ဖမ်းဖို့ပြောတာပါမလုံးတင်တာဘူးပြောတယ်အဲဒါမှမဟုတ်ရင်အသိဉာဏ်နဲ့ဆိုရင်ရောဒီဒီငါးပါးတိရကိုကိုလုံအောင်မနေနိုင်ဘူးလားဒီရှစ်ပါးတိရကိုကိုမဆောင်ထိန်နိုင်ဘူးလားဒီလိုတိရမြင့်မြတ်တဲ့မြင့်မြတ်အောင်ကိုမချင့်နိုင်ဘူးလားအဲအဲ့ဒါလေးတွေကိုချိန်ထိုးကြည့်ရမှာချိန်ထိုးကြည့်ရမှာလွယ်လွယ်ပြောရင်တော့ငါပဇွန်ဖမ်းကျွေးတဲ့ဤတနည်းပဲမိဘကိုပဇွန်စားနိုင်စေတာလားငါပဇွန်ရှာကျွေးတဲ့ပဇွန်ကိုယ်တိုင်ဖမ်းတတ်ပြီးတော့မှကျွေးတဲ့ဤနဲ့ပဲမိသားစုကိုကျွေးမွေးပြုစုနိုင်တာလားတခြားနည်းမရှိတော့ဘူးလားအဲ့တခြားနည်းမရှိတော့ဘူးလဲဆိုတော့အတိလေးဝင်လာတာကအသိဉာဏ်ပဲအဲ့ဒီအသိဉာဏ်လေးနည်းနည်းအစစ်အမှန်အသိဉာဏ်လေးဝင်လာတဲ့အတွက်ကြောင့်ဟိုဘက်လည်းမေတ္တာရှိတယ်ဒီဘက်လည်းမေတ္တာရှိတယ်တလားတခြားနိလန်းတွေပါအကုန်သိတာတခြားနိလန်းတွေပါအကုန်သိတာဩအဲ့ဒီကလေးကအသိဉာဏ်ဆိုတာဟာမေတ္တာကိုလည်းအားကောင်းစေတယ်သီလကိုလည်းအားကောင်းစေတယ်ကောင်းတဲ့စိတ်ဓာတ်တွေကိုလည်းအားကောင်းစေတယ်ဒီကောင်းတဲ့စိတ်နဲ့မကောင်းတာလုပ်နေတာတွေကိုလည်းပယ်ပျောက်စေတယ်ဒီနည်းတနည်းတည်းကိုပဲအဟုတ်ထင်ပြီးတော့အကောင်းထင်ပြီးတော့ဒီနည်းတနည်းတည်းကိုသိရကနေပြီးတော့နည်းမျိုးစုံဘက်မျိုးစုံရှုထောင့်မျိုးစုံကိုမြင်လာတယ်သိလာတယ်အဲ့ဒါလေးတော့ဘုံဘုံရဲ့ဘဝမှာခဏလေးလှည့်ဆောင်ပြီးတစ်စီတစ်စောင်းလေးပြန်ငဲ့ကြည့်လိုက်တာနဲ့အသိဉာဏ်ဆိုတာဒီလိုပါလားအသိဉာဏ်မပါတဲ့မေတ္တာဟာတစ်ဖက်သက်မေတ္တာကြီးပါလားအသိဉာဏ်ပါတဲ့မေတ္တာကသာလည်းညီသူ့ဘက်ကိုယ့်ဘက်မြတ်တာပြီးတော့တကယ်တန်ဖိုးရှိတဲ့မေတ္တာပါလားလို့သိလာတာအဲ့ဒီမေတ္တာဓာတ်ခံရှိမှလည်းသီလစောင့်ရတာလွယ်ကူသွားတယ်ကိုချင်းသီလတွေကောင်းတဲ့ကောင်းလာတယ်အဲ့ဒါလေးတွေသဘောပေါက်လာတယ်ရှာကြွေးကြပါမိဘကိုရှာကြွေးကြပါအဖိုးဘွားကိုရှာကြွေးကြပါဇနီးမယားသမီးသားကိုမိသားစုကိုရှာကြွေးကြပါဒါပေမဲ့မေတ္တာလေးတော့အသိဉာဏ်နဲ့တွဲကြပါတဖက်သက်မေတ္တာမဟုတ်ဘဲနဲ့တကယ်မေတ္တာစိတ်မေတ္တာမှန်နဲ့လောကကြီးကိုမြင်နိုင်သိနိုင်ရင်ဘဝဖြောင့်တဲ့ဖြောင့်လာပါလေကောင်းတဲ့စိတ်နဲ့ပဲကောင်းတာလုပ်ဖြစ်ပါလေကောင်းတဲ့စိတ်နဲ့တော့မကောင်းတာလုပ်ကိုမလုပ်တော့ပါဘူးလို့အဲ့ဒီအသည့်လေးဘုံဘုံမှာတိုးခဲ့လို့ဘဝဖြောင့်ခဲ့သလိုအားလုံးပဲဒီအသည့်တွေရပြီးတော့ဒီအသည့်လေးနားလည်ပြီးတော့ဘဝဖြောင့်တဲ့ဖြောင့်မိမိတို့ရည်မှန်းသည့်အတိုင်းပန်းတိုင်းထိရောက်နိုင်တဲ့သူတော်ကောင်းသည်ဖြစ်ကြပါစေကုန်သတည်း